တော်ရီဂျင်နယ်မှာဖန်စီခံထားရတဲ့ဒီမိုကရေစီပညာရေးပင်မတပိတ်စစ်ကြောင်းမှာကျောင်းသားကျောင်းသူတွေနဲ့ဝန်ရံပြည်သူတွေကိုမေလ26ရက်နေ့မနက်ပိုင်းကတော်ရီခရင်တရားရုံးမှာတတိယကြိမ်ရုံးထုတ်စစ်ဆေးခဲ့ပြီးတပိတ်စကန်ပြုတ်ခွဲစဉ်ကရဲတပ်ရင်းနှင်းရင်အုံပြုတ်ခဲ့ပြီးတရင်တရင်ကိုခံမှန်းချိန်အင်အား6000ခန့်ရှိတယ်လို့ရှင်းနေဦးအောင်သိန်းရဲ့ပြန်လည်မေးမြန်းမှုကိုရဲမှုကထွက်ဆိုခဲ့တယ်လို့သိရပါတယ်။တရားလူရဲမှုဖုံးမြင့်အားကျောင်းသားများနဲ့ဝန်ရံပြည်သူတွေရဲ့ရှင်းနေဖြစ်တဲ့ဦးမောင်လန်ဦးမောင်သိန်းတို့မှာတရားခွင်အတွင်းပြန်လည်မေးမြန်းစစ်ဆေးမှုတွေပြုလုပ်ခဲ့ပြီးယခုယုံချိန်မှာရခိုင်ယုံချိန်နေထိုင်လုံခြုံရေးပုံမတင်ကျပ်ခဲ့ပါတယ်။ဒါ့အပြင်တရားလူရဲမှုမှာဒီမိုကရေစီပညာရေးပြုပြင်ပြောင်းလဲရေးတပိတ်စစ်ကြောင်းလက်ပံမျိုးနယ်သို့ရောက်ရှိလာဖို့တပိတ်စကန်အားအောင်မြင်ပိမှန်ဖုံးကြီးကြောင့်မှာဖွင့်လှစ်ထားခဲ့တာတွေကိုလည်းထွက်ဆိုပြောကြားခဲ့ပါတယ်။ဆက်လက်ပြီးဒီမိုကရေစီပညာရေးပြမတပိတ်စစ်ကြောင်းကိုရဲတပ်ဖွဲ့ဝင်တွေကဖြုတ်ခွဲစဉ်တပိတ်စကန်မှာရှိမနေခဲ့တဲ့ကျောင်းသားကောင်းဆောင်မဟန်နီဦးနဲ့ကိုတီဟောက်ဝင်းတင်တို့ကိုသူတို့ရဲ့နေအိမ်မှာအစီရင်စစ်မယ်လို့အကြောင်းပြပြီးဖမ်းဆီးတရားစွဲဆိုခဲ့တာဖြစ်တယ်လို့တရားလိုဖြစ်တဲ့လက်ပံမျိုးနယ်ရဲတပ်ဖွဲ့မှရဲမှုဖုံးမြင့်ကဝန်ခံထွက်ဆိုခဲ့ပါသေးတယ်။ကျောင်းသားများအားတာရီကိုင်တရားရုံးကိုရုံးထုံးမဲ့အချိန်မှာလက်ထိတ်ခတ်တဲ့အကြောင်းအရင်းနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ဝင်များနဲ့ကျောင်းသားများကြားအပြန်အလှန်စကားများမှုများဖြစ်ပွားခဲ့ပြီးကျောင်းသားများမှာပစိုးများပင်ဝစ်စင်မရသည့်ပုံစံများပြုလုပ်ခဲ့ပါတယ်။ရှင်နေမှာဖန်းစီခံကျောင်းသားများနဲ့ဝင်းရံပြည်သူတွေကိုမိသားစုဝင်များနဲ့တရားရုံးစင်ကြံတွင်တွေ့ဆုံခွင့်ပေးခဲ့ကကျောင်းသားများအားတအူးလင်းလက်ထိတ်တစ်ခုစီချုပ်ရခြင်းမှာတွားရလာရလေကူစေဖို့နဲ့ရခိုင်ရုံးချင်းများထက်ပုံမှုအစဉ်ပြေစေဖို့ရည်ရွယ်ချက်နဲ့သာပြုလုပ်ရခြင်းဖြစ်ပြီးတရားရုံးရောက်တဲ့အခါလက်ထိတ်များအားချုပ်ပေးခဲ့ကြောင်းတာရီကိုင်တရားသူကြီးဦးကျော်စွာငိမ့်ကရှင်းလင်းပြောပြခဲ့ပါတယ်တတိယကြိမ်ရုံးချိန်မှာရုံးချင်းအချိန်ချင်းခေါ်ယူရာနဲ့ပတ်သက်ပြီးကျောင်းသားကောင်းဆောင်တို့ဖြစ်သူကိုမင်းသွေးသက်ကအခုလိုပြောပါတယ်။ဒါကျွန်တော်တို့ကိုအချိန်ဆွဲလို့ရအောင်လုပ်တာသူတို့တစုံတရာဆုံးမြတ်ချက်မချတဲ့နေတဲ့အချိန်မှာရုံးချင်းအချိန်ချင်းဆွဲခေါ်ပြီးတော့တရားဥပဒေရစပုံစံမျိုးနဲ့တရားဝင်ဖမ်းချုပ်လို့ရအောင်လုပ်တာပဲလို့မြင်တယ်။အမှန်ကတော့ဒီဟာကျွန်တော်တို့တောင်းဆိုကြတော့လှုပ်ပေးမှမလှုပ်ဘူး။အဲ့ဒီကုပဲဆိုရယူရမှာ။အဲ့တော့ကျွန်တော်တို့ကတော့တရားစီရင်စနစ်ကိုမယုံဘူး။ကျွန်တော်တို့ယုံကြည်တာအစိုးရကပြောင်းလဲတယ်ဆိုရင်လှုပ်ပေးအစိုးရမပြောင်းလဲသေးဘူးလို့စက်ပန်လာဆက်လက်ပြီးကျောင်းသားကောင်းဆောင်တူဦးဖြစ်တဲ့မဖြူဖြူအောင်ကလည်းတရားစီရင်မှုအခြေအနေနဲ့ပတ်သက်ပြီးမှတ်ချက်ပြုအခုလိုပြောကြားထားပါသေးတယ်။ဒီနေ့ကတော့ကျွန်တော်ဒီပုံမှန်တွေမမြောက်ဘူးဆိုတော့ကျွန်တော်တို့ရှေ့နေတွေကနေ10%အခြေပါသွားပါမယ်။ဒါပေမဲ့အမိန့်ကတော့တကယ်တရားသူကြီးတွေကလွတ်လွတ်လပ်လပ်ဒီအမိန့်တွေကိုပေါ့နော်သူတို့ကိုယ်တိုင်စိတ်ကြရဲ့ဟိုသူတို့ကိုယ်တိုင်ဆုံးဖြတ်ပိုင်ခွင့်ရှိရဲ့လားဆိုတော့အချက်ကတော့ဒါအရေးကြီးပါတယ်။ဒါပေမဲ့လောလောဆယ်အနေထားမှာတရားသူကြီးရှေ့မှာရှိတဲ့တရားသူကြီးရောအခုလောလောဆယ်စစ်နေတဲ့တရားသူကြီးရောကဒါထုတ်ကန်မှုရှိနေတာလို့ပြောရအောင်။ကျောင်းသားများနဲ့ဝန်ရံပြည်သူများအားယုံချင်းချင်းဆိုစစ်ဆေးမှုမှာမိုးလဲ2 နာရီခွဲခန့်ကမှပြည်စည်းခဲ့ပြီးယုံချင်းအားဇွန်လ2ရက်နေ့ကိုထပ်မံချင်းဆိုလိုက်ပါတယ်မြို့သားပညာရေးဥပဒေပြင်ဆင်သပိတ်မောက်ဆန္ဒပြမှုနဲ့ဖမ်းဆီးခံထားရတဲ့ဒီမိုကရေစီပညာရေးပြမသပိတ်စစ်ကြောင်းနဲ့ဖမ်းဆီးခံကျောင်းသားကျောင်းသူများနဲ့ဝန်ရံပြည်သူများအားတာရီအကျဉ်းထောင်မှဖမ်းဆီးထိန်းသိမ်းထားသည်မှာ2လကျော်ကြာမြင့်ခဲ့ပြီဖြစ်ပါတယ်ဖမ်းဆီးခံကျောင်းသားကျောင်းသူတွေနဲ့ဝန်ရံပြည်သူတွေကိုလက်ပံမျိုးနဲ့တရားရုံးမှတစင်တာရီခရိုင်တရားရုံးမှပုံမှန်143ပုံမှန်145ပုံမှန်149ပုံမှန်332ပုံမှန် 905ခါခွေတို့နဲ့တရားစွဲဆိုခြင်းဖြစ်ကတင်းချောင်နေတဲ့ကျောင်းသားကောင်းဆောင်ကျော်ကိုပါဝင်3ကိုတရားခံပြည့်ဖြစ်သတ်မှတ်ထားကြောင်းလည်းသိရပါတယ်